အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် YouTube channel ကနေကြိုဆိုပါရစေဒီတစ်ခါကျွန်တော်မျှဝေပေးချင်တာကတော့ VPN ကောင်းလေးတစ်ခုနဲ့မျှဝေပေးချင်ပါတယ်ဒီ VPN ကတော့ကျွန်တော် line ဆွဲအားကိုတည်တာလေးကောင်းတာတွေ့ရပါတယ်ကျွန်တော်ဒီ Facebook အသုံးပြုတဲ့အခါတွေမှာ VPN တွေခဏ share ရတဲ့အခါတွေမှာတချို့ VPN တွေကလည်း line ဆွဲအားမကောင်းတာတွေရှိသလိုတချို့ VPN တွေကတော့ line ဆွဲအားကောင်းတာတွေ့ရတယ်အခုကျွန်တော်ဒီပြပေးမယ် More VPN ဆိုရင်တော့ကျွန်တော်ကြိုက်တဲ့နိုင်ငံကိုရှိတ်ပြီးတော့ line ကောင်းလေးနဲ့အသုံးပြုလို့ရတယ်ဒီ VPN ကိုတော့ကျွန်တော်ဒီအခမဲ့အသုံးပြုနိုင်ပါတယ်တကယ်လို့တကယ်ချင်းဒီမှာဒီ VPN မရှိသေးဘူးဆိုရင်တကယ်လို့အသုံးပြုရှင်နေဆိုရင် Play Store မှာ down ယူနိုင်ပါတယ် Play Store မှာ More VPN ဆိုပြီးတော့ကျွန်တော် More VPN ဆိုပြီးတော့ကျွန်တော်ရိုက်ချလိုက်ပါတော့ဒီ VPN လေးပဲဖြစ်တယ်ဒီ VPN ကကျွန်တော်အသုံးရတာလဲအရန်အဆင်ပြေတဲ့အတွက်တကယ်ချင်းတွေကိုဒီ VPN လေးကိုအသုံးပြုစေချင်တယ်ဒီ VPN ရဲ့အသုံးဝင်မှုလေးကိုလည်းကျွန်တော်ဒီတစ်ချက်ဝင်ပြပေးပါမယ် VPN ကိုဝင်လိုက်တာနဲ့ကျွန်တော်ဒီမှာ asset ကိုနှိပ်ပြလိုက်ပါဒီတိုင်းလေးပေါ်လာပြီးရင်အပေါ်မှာဒီကြောင်ရုပ်ကလေးနဲ့ဒီလိုပေါ်နေမယ်ဒီမှာ tag to connect optimize server ဆိုတာဒီမြားကောင်းလေးကိုတစ်ချက်နှိပ်လိုက်ပါဒီမှာကျွန်တော်တို့ရှိတ်လိုတဲ့နိုင်ငံတစ်ခုခုကိုရွေးချယ်ပြီးတော့အသုံးပြုလို့ရတယ်ကျွန်တော်ကတော့ဒီမှာစင်ကာပူကိုကျွန်တော်ရှိတ်လိုက်ပါမယ်စင်ကာပူကိုတစ်ချက်ကလေးလုပ်လိုက်ပါဟုတ်ပြီဒီဒါဆိုရင်ဒီမှာ connect ဒီမှာအစိမ်းရောင်လေးပြနေပါပြီဒီလိုပေါ်နေရင်တော့ကျွန်တော်တို့အသုံးပြုလို့ရတယ်ဒီမှာအဝင်ကတော့ဒီ line ဆွဲအားကိုလည်းသူတို့ဒီမှာ KB နဲ့ပြတယ်အထွက်ကိုလည်းကျွန်တော်ဒီမှာ KB နဲ့ပြတာတော့တွေ့ရတယ်ဒီအပေါ်မှာလည်း VPN ရှိမရှိဆိုတာကိုဒီ top ပုံလေးနဲ့ပြတယ်ဒီကလို့ဒီပြန်ဖြုတ်ရှင်နေဆိုရင်ဒီမှာကြောင်ပုံဒီပုံလေးပေါ့နော် stop ဆိုတာလေးကိုတစ်ချက်နှိပ်ပေးပြီးတော့ဒီမှာ yes ကိုနှိပ်ပေးလိုက်ပါဒါဆိုရင် not connect ဒီမှာ VPN ပြန်ပြုတ်သွားပြီပြန်ပြီးတော့ connect လုပ်ရှင်လို့ရှိရင်လည်းကျွန်တော်နိုင်ငံရွေးချင်တဲ့ဆိုရင်လည်းဒီမှာမြားကောင်းလေးနှိပ်ပြီးတော့ဒီမှာတခြားနိုင်ငံတွေရွေးလို့ရတယ် New York ကိုတစ်ချက်ကျွန်တော် connect လုပ်ကြည့်ပါမယ်ဒီမှာ New York လည်းဒီမှာ connect ဖြစ်သွားပြီဟုတ်ပြီကျွန်တော်တို့ဒီ YouTube ကိုတစ်ချက်ကျွန်တော်ဝင်ပြမယ် line ကောင်းမကောင်းကိုတစ်ချက်ဝင်ပြမယ်ကျွန်တော်ဒီမှာ YouTube မှာလည်းကျွန်တော်တို့ဒီဗီဒီယိုလေးတွေကို line ကောင်းနဲ့ကြည့်နိုင်တယ်ဟုတ်ပြီကျွန်တော်ဒီမှာ Facebook ကိုတစ်ချက်ဝင်ပြမယ်ဟုတ်ကဲ့ပါခင်ဗျာဒါဆိုရင်တော့တကယ်ချင်းတွေအားလုံး